အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ပန်စိုးသူနီးပညာ channel လေးရနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမယ့်အကြောင်းအရာလေးတော့ကျွန်တော် TikTok မှာကျွန်တော်ဒီလကားနေလကားပေါ့နော်ဒီ TikTok မှာကျွန်တော်သမ ्या ဟာတာဗီဒီယိုလေးကြည့်ပြီးကမှကျွန်တော်ပတ်စံရှာတဲ့နီးပေါ့နော်အနီလေးကိုပြန်လည်းမျှဝေပေးသွားမှာဖြစ်ပါတယ်ဒီနီးလေးကတကယ်ရရပေါ့နော်ငယ် TikTok မှာကိုက TikTok နေတိုင်း TikTok ကြည့်နေတာအတူတူပဲပေါ့နော် TikTok ကြည့်နေနေလည်းပတ်စံရတဲ့နီးလန်းလေးရှိရပေါ့နော်အဲ့ဒါလေးလှုပ်ဆောင်ရမယ့်အချက်လေးလည်းရှိတယ်အဲ့ဒါကြောင့်မလို့ဒီနေ့မှာတော့ကျွန်တော်မိတ်ဆွေတွေကဒါဒီအကုန်လုံးအစသာရအဆင်မပြေတဲ့အခြေအနေတွေမှာကျွန်တော်ဒီတစ်ဖက်တစ်လမ်းအနေပေါ့နော်ဖုံးပြပူလေးပဲရအောင်လို့ဆိုပြီးကြမှာကျွန်တော်ဒါ TikTok အနေမှာပတ်စံဝင်တဲ့နီးလေးပေါ့နော် TikTok ဗီဒီယိုတွေကြည့်နေနေပတ်စံရတဲ့နီးလေးကိုပြန်လည်းမျှဝေပေးသွားမှာဖြစ်ပါတယ်အဲ့ဒီလေးပြုလို့မယ်ဆိုလို့ရှင်တော့ကျွန်တော်ဒီရိုးရိုးဒီကျွန်တော်ဒီ TikTok software ကနေတော့မရဘူးဗောနော်ဒီ TikTok software ကနေမရဘူးသူက TikTok live ဆိုကမှ download ဆွဲပေးရမှာဗောနော် TikTok live ကနေဝင်ပြီးကမှကြည့်လို့ရှင်ကျွန်တော် point လေးရဗောနော်အဲ့ point မှာကျွန်တော်ဒီပတ်စံပြန်ထုတ်ရတာဗောနော်အဲ့ point လေးမှာပတ်စံပြန်လဲရတာဖြစ်ပါတယ်အဲ့တော့အဲ့ဒါကိုလုပ်ဖို့အတွက်လဲကျွန်တော်ဂျပန် region နဲ့အကောက်ရှိဖို့လိုတယ်ဗောနော်ကျွန်တော်မြန်မာနိုင်ငံမှာပဲကိုယ့်အကူဒီဖွင့်ထားတဲ့အကောက်တွေမရဘူးဗောနော်ကျွန်တော်ဂျပန် region နဲ့ဖွင့်ထားတဲ့အကောင့်မှာဂျပန်နိုင်ငံအကောင့်မှာရမှာပေါ့နော်အဲဂျပန် region နဲ့ကျွန်တော်ဖွင့်တဲ့နီးလေးကိုလည်းကျွန်တော်ဒီ YouTube channel မှာဗီဒီယိုလေးတင်ပေးထားပါတော့အဲတကယ်လို့မတွေ့လို့ရှင်လည်းကျွန်တော် comment မှာပြန်ရေးခဲ့ပါတော့ကျွန်တော်ဂျပန် region နဲ့ TikTok အကောင့်ဖွင့်တဲ့နီးလေးပြန်လည်းမျှဝေပေးသွားမှာပေါ့နော်ကျွန်တော်ဒီရိုးရိုးမြန်မာကိုယ့်အကူဖွင့်ထားတဲ့ TikTok အကောင့်တွေမရဘူးပေါ့နော်အဲကျွန်တော်ဂျပန်သူ့ရဲ့ဒီနေရာဂျပန်ဒီနေရာနဲ့ဖွင့်မှာရမှာပေါ့နော်အဲတော့ဂျပန်ဘူပြန်လေးခံပြီးမှဖွင့်ရတာပေါ့နော် TikTok ဖွင့်တဲ့နီးပေါ့နော်အဲဒါလေးကျွန်တော်တင်ပေးထားဖို့ရှိတယ်ဂျပန် region နဲ့မှာရမှာပေါ့နော်အဲအကောင့်ကိုကျွန်တော်ဒီ TikTok live မှာဝင်ရမှာပေါ့နော်ကျွန်တော်ဒီ TikTok မှာတော့ကျွန်တော် Japan region နဲ့သုံးနေတယ်ဒါပေမဲ့အဲ့ဒီအကောက်ကိုကျွန်တော် TikTok live မှာပြန်ပြီးတော့လောဝင်ပါ TikTok live မှာသုံးအောင်ပေါ့နော်အဲ TikTok live ကို download ဆွဲမယ်ဆိုလို့ရှင်တော့ကျွန်တော် Play Store နဲ့သွားမယ် Play Store မှာက software ရဲ့သတိထားဖို့ကနှစ်ခုရှိရပေါ့နော် TikTok live နဲ့ TikTok live ကနှစ်ခုရှိရဒီမှာပေါ့နော်အခုပေါ်တဲ့ဒီမှာ TikTok live လို့ကျွန်တော်ရိုက်ရှာလိုက်တယ်ဒီကောင်လေးမဟုတ်ဘူးပေါ့နော်အဲဒီကောင်လေးက TikTok live ရဲ့နောက်မှာ seed data ဆိုလေးပါတယ်ပေါ့နော် TikTok live seed data ဆိုအဲ့ software လေးမဟုတ်ဘူးပေါ့နော်ဒီ software လေးရဲ့ MB အပြင်စနစ် MB ပဲရှိရပေါ့နော်ဟုတ်ကော120လောက်ရှိတယ်ပေါ့နော် MB 120လောက်ရှိတယ်ဖိုင်ဆိုင်ကအဲ့ဒါလေးသတိထားပါပေါ့နော်ဒီ TikTok live မဟုတ်ပေါ့နော်မှားပြီးကမှအဲကျွန်တော်ဒါမရမှာဆိုလို့ပေါ့နော်ဒီမှာဒီကောင်ကကြာဒီမှာ TikTok live seed data ဆိုကမှပါတယ်ပေါ့နော်ဟိုကောင် TikTok live ကြီးတယ်ပေါ့နော် seed data မပါဘူးအဲ့ဒါလေးပေါ့နော်အဲ့ဒါကြာအဲ့ဒါကိုရအောင်မလို့ထောင်းအောင်မလို့ပေါ့နော်ဒီတိုင်းပုံမှန်တာမှန်ဆိုလို့ရှင်တော့ကျွန်တော်ဒီမှာ Play Store မှာကကျွန်တော်ဒီ TikTok live seed data ပဲတွေ့တယ်ဟို TikTok ကိုမတွေ့ဘူးပေါ့နော်အဲ့ဒါကိုတွေ့ဖို့တော့ကကျွန်တော်အရင်ဆုံးဂျပန် location ပါတဲ့ VPN လေးကိုကျွန်တော်ခံပြရမှာပေါ့နော်အဲ့တော့အဲ့ဒါမခံခင်မှာကျွန်တော်ဒီ set တွေရှင်းထုတ်ထားလိုက်ပေါ့နော်ကျွန်တော် Play Store တွေရောအကုန်လုံးကျွန်တော်ရှင်းထုတ်ထားလိုက်မယ်ရှင်းထုတ်ပြီးလို့ရှင်ကျွန်တော် VPN လေးခံလိုက်မှာပေါ့နော်ကျွန်တော်ဒီဂျပန်ဆာဗာပါတဲ့ဒီချမ်းချမ်းကျွန်တော်ချမ်းချမ်း VPN လေးသုံးတယ်ပေါ့နော်အဲ့ VPN လေးမှာလည်းမဆိုးဘူးပေါ့နော်အဲ့မှာဂျပန် location တွေပြောင်းလို့ကျွန်တော်ဒီမှာအောက်မှာတိုးချိုထားတာပေါ့နော်အဲ့ကောအဲ့ဒီ VPN လေးကိုကိုယ်နဲ့တက်ပြအောင်ကျွန်တော်လုပ်လိုက်မယ်အဲ့ခဏလေးဆောင်းလိုက်မယ်ပေါ့နော်ကျွန်တော် line လေးကြာနေလို့ပေါ့နော်အဲဒါဆိုတော့ကျွန်တော် VPN လေးက connected ဖြစ်သွားပြီ connected ဖြစ်သွားပြီဆိုတော့ကျွန်တော်ပြန်ထွက်ကမှာဒါအဲကျွန်တော် Play Store မှာရှာလိုက်မှာ Play Store ရှင်းထုတ်ပြီးပြီအဲကျွန်တော် Play Store မှာလည်း Gmail account နှစ်ခုလောက်ရှင်းပို့ကောင်းတယ်ပေါ့နော်ဟိုကျွန်တော်ရှာမတွေ့လို့ရှင်ကျွန်တော်ဒီမှာ Play Store ရှင်းထုတ်ပြီးအဲဟို VPN ခံပြီးခံပြီးကမှာကျွန်တော်ဒီမှာထပ်ရှာကြည့်တယ်ပေါ့နော်ဒီလက်ရှိကျွန်တော်အနေနဲ့ရှာကြည့်လိုက်မယ်ဒီမှာပေါ့မရသေးဘူးတော့ဆိုတော့ကျွန်တော်ဆက်ရှင်းထုတ်ပြီးဟိုဘူပြန်ခမ်းပြီးတာနဲ့ကျွန်တော်နောက်ထပ် Gmail လေးပြောင်းဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော် Gmail account နှစ်ခုရှိရမကရှိရပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ဒီတည်းကကျွန်တော် Gmail လေးတစ်ခုပြောင်းလိုက်ပါတော့မိတ်ဆွေတို့မှလည်း Gmail လေးနှစ်ခုရှိဖို့တော့လိုတယ်အသစ်ဖွင့်လည်းဖွင့်ပေါ့နော်မဖွင့်လည်း Gmail နှစ်ခုလောက်ရှိရင်လည်းရပေါ့နော်အဲ့တော့အဲ့လိုပြောင်းလိုက်ပြီးဆိုလို့ရှင်ဒီမှာလည်းကျွန်တော်ဒီအဲ Play Store မှလည်းကြော်ညာလေးရဂျပန်စာလေးတော့ဂျပန်ကြော်ညာလေးတက်နေပြီအဲ့ဒါဆိုလို့ရှင်တော့ကျွန်တော်ရှာလို့ရပြီတော့ဒီမှာမရှာခင်တော့မှဒီထိတ်မှတော့ပုံနေပေါ့နော်အဲ TikTok Live ဆိုတာအဲ့တော့ကျွန်တော်ထပ်ရှာပြလိုက်ပါမယ်ဒီမှာကျွန်တော် server လေးမှာ TikTok live ဆိုပြီးလိုက်ရှာမယ်ရှာပြီးလို့ရှိရင်ဒီမှာဒီကောင်လေးပေါ့နော်ဒီမှာ 120MB ရှိတယ်ပေါ့နော်အဲဒီမှာ TikTok live ကြီးတယ်ပေါ့နော်ဆောနာဟာကကျွန်တော် TikTok live seed data ဆိုတော့ပါတယ်ဒီကောင်က seed data မပါဘူး TikTok live ကြီးတယ်ပေါ့နော် MB အပြင်လည်းဒီမှာ 120MB ရှိတယ်ပေါ့နော်ဟိုကောင်လေးက 12MB ပဲရှိတယ်ဒီကောင်လေးက 120MB ရှိတယ်ပေါ့နော်အဲ့တော့အဲ့ကောင်လေးပေါ့နော်အဲ့ဒါလေးကိုကျွန်တော် install တင်ရမှာဖြစ်ပါတယ်ပတ်စံရတာကအဲ့ဒီ TikTok liveကနေရပါတော့အဲ့ဒီကနေရမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် login ဝင်ပြမယ်ပေါ့နော်ကျွန်တော်လောလောဆယ် install တင်ဒီခဏလေးဆောင်ပါတော့ account လေး install တင်လိုက်ပါတော့အဲ့တော့ install တင်ပြီးရင်သူပြီးသွားလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်အမြင်ပြန်ထွက်လိုက်မယ်အဲ့တော့
เนาะติดต่อไลน์ซอฟต์แวร์อินสตอลเต็มปีตัวไปเนาะဒီမှာတက်တော့ไลน์ซอฟต์แวร์ဆိုတော့လေးอินสตอลเต็มปีตัวอินสตอลเต็มปีตัวဆိုတော့ကျွန်တော်ဂျပန်ရီဂျင်နဲ့ဖွင့်ထားတယ်တက်တော့အကောက်လေးကိုကျွန်တော်ဒီမှာလော့အင်ဝင်ပြရမှာပေါ့เนาะမြန်မာနိုင်ငံနဲ့ဖွင့်အနေနဲ့ဖွင့်ထားတယ်တက်တော့အကောက်ဆိုမရပါဘူးကျွန်တော်ဂျပန်ရီဂျင်နဲ့ဖွင့်ထားတဲ့အကောက်မှာရမှာဖြစ်ပါတယ်အဲ့ဒါကိုလည်း
ဖွင့်ခဲ့တဲ့အကောင့်ပဲကိုယ့်အကူပြန်လောဝင်တာပေါ့နော်အဲ့တော့ကျွန်တော်လောဝင်လိုက်မယ်ဒီကောင်လေးကြော်လိုက်မယ်ပေါ့နော်ကြော်ပြီးကမှကျွန်တော်မှာ profile လေးနေပြီးကမှကျွန်တော်လောဝင်လိုက်တော့မယ်ပေါ့နော်ပြီးရင်ကျွန်တော်ဒီမှာ login ဝင်လိုက်မယ်ကျွန်တော်ဖုန်းနံပါတ်နဲ့ဖွင့်လာမှာဖြစ်တယ်လေ use phone ဆိုရင်တော့ဒီနေရာမှာကျွန်တော်ရဲ့ဖွင့်ခဲ့တဲ့ပေါ့နော်ကျွန်တော် Japan original ဖွင့်ခဲ့တဲ့နံပါတ်ထည့်လိုက်မယ်ပေါ့နော်ကျွန်တော်ဒီနံပါတ်လေးနဲ့ဖွင့်ထားပေါ့နော်တကယ်တမ်းတော့ Japan region ကတော့ကျွန်တော် Gmail နဲ့ဖွင့်ထားပေါ့နော်ဒါပေမဲ့ကျွန်တော် login ဝင်ရတာလိုအောင်လို့မလို့ကျွန်တော်ဖုန်းနံပါတ်ပါပေါင်းထည့်တာပေါ့နော်ဖွင့်ကမှအဲ့ဒါကြောင့်ကျွန်တော်ဒီနံပါတ်လေးနဲ့ပဲကျွန်တော်ဝင်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်အဲ့ SIM card တွေကိုကုတ်နံပါတ်ကြားလိုက်မယ်ခဏလေးဆောင်ပေးလိုက်မယ်အဲ့တော့ကုတ်နံပါတ်ထည့်ပြီးထည့်လိုက်ပြီးထည့်လိုက်ပြီးလို့ရှိရင် login ဝင်သွားလိမ့်မယ်နော်ခဏလေးစောင့်မယ်အင်းဒါဆိုတော့ကျွန်တော် login ဝင်သွားပြီးအလောင်းစော်လေးနှိပ်ပြီးမယ် line လေးကသိပ်မကောင်းလို့ပေါ့နော်ဒါဆိုတော့ကျွန်တော်ဒီမှာ Japan region နဲ့ဝင်လိုက်တာပေါ့နော်ဒီမှာကျွန်တော် point လေးတွေလည်းဘေးနားမှာဒီ point ပုံစံမျိုးလေးတွေပေါ်နေပြီပေါ့နော် point ပုံစံမျိုးလေးပေါ်နေကျွန်တော်အတန်လေးရတိုးထားလို့ပေါ့နော်ဒီဒီထည့်လေးမှာပဲဒီမှာဒါလေးလည်းပေါ်နေပေါ့နော်အဲ့မှာအဲ့ဒါဆိုလို့ရှင်တော့ကျွန်တော်ဒါ point လေးရှာလို့ရပြီပေါ့နော်အဲဒါကျွန်တော်လောလောဆယ်တော့ဒါ Japan region နဲ့ဖွင့်ထားတဲ့တက်တော့အကောက်ပေါ့နော်အဲဒီဟာ point လေးဒါဟိုလောက်တဲ့နီးပေါ့နော် point လေးစုကြမှာပေါ့နော်ပြီးကြမှာနောက်ဘရီယိုကြမှာ point လေးအဲဘလို့စုရမလဲပြီးလို့ရှင်ဘရီယိုအဲချောကြီးတော့ဒီပတ်စံပေါ့နော်ဘလို့ထုတ်မလဲဆိုတာကိုနောက်ဘရီယိုလေးကြာကျွန်တော်ထပ်ပြီးပြပေးမယ်အခုလောလောဆယ်ကျွန်တော် point လေးယူမယ်ဆိုလို့ရှင်တော့ကျွန်တော်ဒီမှာပေါ့နော်အဲဒီကောင်လေး B လေးရှိတဲ့အကောင်လေးနှိပ်လိုက်မယ်နေလိုက်လို့ရှင်ကျွန်တော်ကတော့ဒီမှာသူကတော့နေ့စဉ်ဝင်နေ့စဉ်ဝင်လဲတော့ point လေးရပါတော့ကျွန်တော်ကတော့လောလောဆယ်ဒါမနေ့ရမှာကျွန်တော်လုတ်ထားပါတော့တကယ်တမ်းကတော့ဒီကောင်လေးကကြာတော့ကြာပြီပါတော့ကျွန်တော်လည်းမတင်ဖြစ်တာပါတော့ဒီရှာတန်ကြီးလေးရကျွန်တော်မအားတာကြောင့်ပါတော့ကျွန်တော်မလုတ်ဖြစ်လို့ပါတော့အဲအကြောင်းဒီနေ့မှာတော့ကျွန်တော်တင်ပေးလိုက်ပါတော့ပါတော့ခဏလေးဆောင်ပေးမယ်ကျွန်တော် line လေးမကောင်းလို့ပါတော့အဲကျွန်တော်ဆိုလို့ရှိရင်ဒီမှာ22ရန်ရသွားပြီနော်သူကရန်တရာဆိုလို့ရှိရင်ထုတ်လို့ရတယ်ထင်တယ်မနော်သူက point နေရာဖြင့်2139 point ရသွားတယ် run ရန်နေနဲ့ဆိုဒီမှာ22ရန်ပေါ့နော်အဲရန်တရာဆိုလို့ရှိရင်သူကထုတ်လို့ရတယ်လို့ပြောပေါ့နော်ဒီအောက်မှာကျွန်တော်ရှာနီးလေးရှိပေါ့နော်ပြီးလို့ရှိရင်သူကဒီမှာနေ့စဉ်ပေါ့နော် daily ဝင်ယူလို့ရတယ်အားလေးရှိရဒါနေ့စဉ်သူကဂျပန်စာလေးပေါ့နော်အဲတကယ်လို့ဒီစာလေးနားမလည်လို့ရှိရင်လည်းကျွန်တော်ဒီ Google Translate မှာဒါလေးဘာသာပြန်ကြည့်လို့ရပေါ့နော် screenshot လေးရိုက်ပြီးကမှပုံလေးနဲ့ဒီစာလေးကိုဘာသာပြန်ကြည့်လို့ရပေါ့နော်နောက်ရက်ဒီမှာဒီတစ်ခုချင်းလေးနော်ဒီ point ရတဲ့နီးလေးတွေကိုနောက်ရက်ဒီမှာကျွန်တော်တခုချင်းလေးပြန်ပြီးကမှတင်ပေးမယ်ပြီးလို့ရှင်ဒီပတ်စံဘယ်လိုထုတ်ရမလဲဆိုတဲ့နီးလေးပါနောက်ရက်ဒီမှာကျွန်တော်ပြန်မျှဝေပေးသွားမယ်ပေါ့နော်ဒီနေ့ကတော့ကျွန်တော် login ဝင်တာလေးနဲ့ကျွန်တော်ဒီမှာနေ့စဉ်ယူလို့ရတာလေးပေါ့နော်ဒီကောင်လေးကဒါကျွန်တော်ဒီမှာအမှန်ကြီးလေးချစ်သွားတာဒါဒီနေ့ယူထားပြီလို့ပေါ့နော်တကယ်လို့နောက်ရက်ဆိုလို့ရှင်ကျွန်တော်ဒီမှာဒါလေးနှိပ်ကမှထပ်ယူလို့ရပါတော့သူကဒီမှာပြပေးထားပါတော့ဒါမျိုးလေးပြပေးထားတယ်ဒီမှာတော့သူကနေ့စဉ်ဝင်ယူရတာပေါ့နော်ကျွန်တော်ဒါဒီနေ့ကတော့ယူပြီးသွားလို့မလို့ဒါမရတော့ဘူးပေါ့နော်နောက်ရက်မှဒီဟာလေးနှိပ်ကမှထပ်ယူလို့ရသေးပေါ့နော်ဒါအဲ့ဒါလေးကလည်း point လေးရဲ့နေ့စဉ်ပုံမှန်ရပြီးရင်ကြောညာကလေးကြီးပြီးတော့လည်းရပေါ့နော်ဘရီယိုကြီးနေတယ်လည်းကျွန်တော် point လေးရရှိပေါ့နော်နောက်ရက်ကြမှာပဲကျွန်တော်ဒီထပ်ကမှပြပေးမယ်ပေါ့နော်ဒီ point လေးတခြားရဘယ်လိုနေရာလေးရအောင်မလဲပြီးလို့ရှိရင် point လေးနဲ့ကျွန်တော်ဘယ်လိုပြန်ထုတ်ရမလဲဆိုတာလေးကိုနောက်ရက်မှကျွန်တော်ဘရီယိုလေးတစ်ခုပြန်တင်ပေးပါမယ်ဒီနေ့အတွက်ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်